မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ5ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်ဒေါနတောင်ပေါ်မှာမေလ3ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီရဲ့အောင်စေးရစစ်ကြောင်းကတပ်မ55လက်အောက်ခံခလာရ64တရံမှုတေဆုံးပြီးတော့အောင်စေးရစစ်ကြောင်းအထိနာနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ3ရက်နေ့ကတိုက်ပွဲမှာတပ်မ55လက်အောက်ခံခလာရ64တရံမှုတေတယ်လို့မေလ4ရက်နေ့ကသတင်းရတယ်စစ်ကောင်စီအလောင်းတွေပုံနေတယ်လို့ပြောတယ်တော်တော်လေးအထိနာနေတယ်ကြားတယ်လို့ကရင်စစ်ရေးသတင်းအမြင့်ကပြောဆိုထားပါတယ်ခလာရ64တရံမှုရဲ့အမည်ကိုမသိရသေးပဲ၎င်းတေဆုံးမှုဟုတ်မဟုတ်ကိုအတိမပြုတ်နိုင်သေးဘူးလို့သိရပါတယ်ဒါအပြင်စစ်ကောင်စီရဲ့နိုင်ငံတော်စစ်စင်ရေးအဖြစ်နဲ့သတ်မှတ်ထားတယ်အောင်စေးရစစ်ကြောင်းအားထပ်မံပြီးတော့အင်အားဖြည့်ရန်အတွက်တပ်မခုံခုံကိုစေလွတ်ထားတယ်လို့သတင်းရရှိထားပါတယ်တရင်တစ်ခုလုံးမဟုတ်ရင်တောင်မှထုံထုပ်ပြီးတော့စေလွတ်နေတာပေါ့အင်အားကခံမှန်းမယ်ဆိုရင်မှန်းလို့ကိုမရဘူးနေတိုင်းတိုးပေးနေတဲ့သဘောရှိတယ်လို့၎င်းကဆက်ပြောပါတယ်အောင်စေးရစစ်ကြောင်းကိုတပ်မ44နဲ့တပ်မ55ရုံနဲ့ချီတက်စစ်ကြောင်းထိုးနေရအဲ့ဒီတပ်မများရဲ့လက်အောက်ခံတရင်တချို့လည်းပါရှိပြီးအခုဆိုရင်တပ်မခွန်ခွန်ကိုထပ်မံပြီးတော့အင်အားဖြည့်တင်းခြင်းဖြစ်တယ်လို့ဆိုပါတယ်တိုက်ခိုက်မှုကြောင့်အောင်စေးရစစ်ကြောင်းထိခိုက်မှုများပြီးတော့ရရှိတဲ့ရုပ်အလောင်းတွေမှာတပ်မ55ဒစိမ့်တွေအများစုတွေ့နေရတဲ့အတွက်တပ်မ55တစ်ခုလုံးအင်အားသုံးပြီးတော့လာတာဖြစ်နိုင်တယ်လို့စစ်မျက်နှာပြင်မှာရှိတဲ့တော်လိုင်းရဲဘော်တို့ကပြောပါတယ်။မြောက်ရီမြို့ကိုလာတယ်ဆိုတဲ့စစ်ကောင်စီရဲ့အောင်စေးရစစ်ကြောင်းနဲ့တော်လိုင်းပူးပေါင်းတပ်များဟာဒေါနတောင်ပေါ်မှာနေ့စဉ်ထိတွေ့တိုက်ပွဲဖြစ်ပွားနေတယ်လို့၎င်းကဆက်ပြောပါတယ်။အောင်စေးရစစ်ကြောင်းဟာလက်ရှိမှာဒေါနတောင်ပေါ်မှာရှိတဲ့တောနောရေရကွန်အကျော်မှာရောက်ရှိနေတယ်လို့သတင်းအရင်းမြစ်ကပြောကြားထားပါတယ်။ထိတွေ့မှုကနေတိုင်းရှိတယ်။အဖွဲကလည်းများတယ်။နေရာကလည်းကျေတာပါတာပေါ့လို့တော်လိုင်းရဲဘော်တို့ကပြောပါတယ်။အောင်စေးရစစ်ကြောင်းကိုတောင်ပိုင်းတိုင်းအမှတ်32ဗျူဟာကဥဆောင်ပြီးတော့ကော်ဘရာ၊ကြက်တင်နဲ့ဗနုံစစ်ကြောင်းတို့ကအဓိကတိုက်ခိုက်နေပြီးတော့အမှတ်31ဗျူဟာကကြားဖြူ SOG အပြင်အခြားစစ်ကြောင်းများကလည်းပူးပေါင်းတိုက်ခိုက်နေတယ်လို့သိရပါတယ်။စစ်ကောင်စီရဲ့အောင်စေးရစစ်ကြောင်းဟာဧပြီလ9ရက်နေ့လောက်ကမော်လယ်မြိုင်ကနေစတင်ထွက်ခွာလာခြင်းဖြစ်ပြီးတော့ဧပြီလ17ရက်နေ့မှာကော့ကရိတ်မြို့ကိုရောက်ရှိလာခဲ့တယ်လို့သိရပါတယ်။အဲ့ဒီလမ်းပိုင်းတစ်လျှောက်မှာလည်းတော်လိုင်းပူးပေါင်းတပ်များကစောင့်ကြိုတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။ဧပြီလ17ရက်နေ့ညပိုင်းမှာကော့ကရိတ်မြို့ကိုစစ်ကြောင်းဝင်ရောက်လာပြီးတော့ဧပြီလ12ရက်နေ့မှာကော့ကရိတ်မြို့အထွက်မှာရှိတဲ့ကွန်ရက်ကျေးရွာတံတားမှာတော်လိုင်းပူးပေါင်းတပ်များရဲ့တိုက်ခိုက်မှုကိုထပ်မံကြုံတွေ့ခဲ့ရပြန်ပါတယ်။အောင်စေးရစစ်ကြောင်းဟာကွန်ရက်ကျေးရွာအနီးမှာရပ်တန့်နေခဲ့ရပြီးတဲ့နောက်တရန်ကူးကျေးရွာအနီးရောက်မှာနှစ်ပတ်ခန့်အကြာရှိတ်ဆက်မတိုးနိုင်မဲနဲ့ရက်တက်နေရကအခုခါမှာတော့ဒေါနတောင်ပေါ်ကိုရောက်နေချင်းဖြစ်တယ်လို့သိရပါတယ်။အာရှလမ်းပိုင်းကော့ကရိတ်နဲ့မြောက်ရီမြို့ကိုထိန်းချုပ်ရန်စစ်ကောင်စီကအင်အားသုံးပြီးတော့အစိမ့်ငွေဘုံမီးလောင်ဘုံများနဲ့လေကြောင်းကနေတိုက်ခိုက်နေတယ်လို့လဲကြားပြူစစ်ကြောင်းကဒုစစ်ကြောင်းမှုဘုံမှုကြော်ဟင်းကတုံးတက်ခဲ့ပါတယ်။မြောက်ရီမြို့ကိုထိုးစစ်ဆင်လာတဲ့အာနာသိအကြက်ဖက်စစ်ကောင်စီတပ်များကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ကဦးဆောင်ပြီးတော့ဂျားဖြတ်တိုက်ခိုက်ခဲ့ရာဧပြီလ21ရက်နေ့မှာတန်ချက်ကာရင်တစီစစ်သုံးကားနှစ်စီးအပါဝင်ဆက်လက်တလက်နဲ့လက်နက်ခဲယမ်းများကိုတင်စီရမိခဲ့ပြီးတော့ဗိုလ်ကြီးတအုပ်နဲ့ဗိုလ်တအုပ်အပါဝင်6ယောက်တေဆုံးခဲ့ကြောင်းကို KNU ကအသိပေးထားပါတယ်။စစ်ကူလာနေတဲ့စစ်ကောင်စီတပ်များကိုပြက်ပြက်သားသားတိုက်ခိုက်ချေမှုန်းသွားမှာဖြစ်ကြောင်းကိုကရင်အမျိုးသားစီယုံ KNU ရဲ့ပြောရေးဆိုခွင့်ရှိသူဘရိုစော်တော်နီကမီဒီယာများကိုဧပြီလ24ရက်နေ့မှာပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်စကန်းသိမ့်တိုက်ပွဲသတင်းကတော့ချင်းပြည်နယ်တီးတိမ်မြို့နယ်က Zombie Revolutionary Army ZRA စကန်းတစ်ခုကိုချင်းမျိုးသားတပ်မတော် CNA ကဦးဆောင်ပြီးတော့ CDF အဖွဲ့များကတိမ့်ပိုက်ရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တီးတိမ်မြို့နယ်မွာလွန်ကျေးရွာက ZRA ရဲ့ကာမတက်စကန်းကိုမေလ4ရက်နေ့နေ့လယ်အချိန်နောက်က CNA ဦးဆောင်တဲ့ချင်းကာကွယ်တပ်ဖွဲ့တွေကတိုက်ခိုက်တိမ့်ပိုက်ရရှိထားတယ်လို့သိရပါတယ်။တိုက်ပွဲဖြစ်တာကမေလ1ရက်နေ့ကနေစပြီးတော့ဖြစ်တာနှစ်ဖက်အကြဆုံးရှိတယ်အသေးစိတ်တော့မသိရသေးဘူးစခန်းကိုတော့မေလ4ရက်နေ့နေ့လယ်လောက်ကတိမ့်ပတ်ရရှိထားတာဖြစ်ပါတယ် ZRA စခန်းကလက်နက်ခဲယမ်းဆက်ဆက်ပစ္စည်းတွေကိုတိမ့်ပတ်ရရှိထားပါတယ်လို့ CNA နဲ့နှီးဆက်သူတူကပြောပါတယ် ZRA တပ်စခန်းကတူမီတနက်တလက်လက်လုံမော်တာလောင်းချာနှစ်လက်စကားပြောဆက်ခဲယမ်းမျိုးစုံစစ်အုံဆောင်ပစ္စည်းများကို CNA ဦးဆောင်တဲ့အဖွဲ့ကတင်စီရမိခဲ့တယ်လို့သိရပါတယ်။တီးတိမ်မြို့နယ်မွာလွန်လိုက်သွေးစတဲ့ကျေးရွာတွေမှာမေလ1ရက်နေ့ကစပြီးတော့ CNA ပူးပေါင်းအဖွဲ့နဲ့ ZRA တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့တိုက်ပွဲအတွင်းမှာနှစ်ဖက်အကြဆုံးတွေရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ဖျားသုံးစုဒေသမှာရှိတဲ့စေကောင်စီရဲ့တောင်စုံစခန်းနဲ့အနန်းကွင်းဗျူဟာစခန်းကိုစစ်ကူလာတဲ့စေကောင်စီစစ်ကြောင်းကိုတော်လိုင်းတပ်များကကြားဖြတ်တိုက်ခိုက်ခဲ့ရာစေကောင်စီတပ်စီကနေပြီးတော့လက်နက်ခဲယမ်းများကိုတင်းစီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
တောင်စုံစကန်နဲ့အနန်းကွင်းဖြူဟာစကန်ကိုစစ်ကူလာတဲ့စစ်ကောင်စီတပ်ခမာယာ430ကျောင်းကိုနဂနီစစ်ကြောင်းနဲ့ KNL တရင်16တို့က2024ခုနှစ်ဧပြီလ28ရက်နေ့မှာလိုက်လံပိတ်ဆို့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။တိုက်ပွဲဟာတနေ့လုံးဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်က Jet Fighter နဲ့6ကြိမ် MI-35 နဲ့2ကြိမ်ဝဲကလီအမြောက်တပ်က155မမဟာဝေဇာပစ်ကူများအနန်းကွင်းဖြူဟာစခန်းက81မမပစ်ကူများပေးခဲ့တယ်လို့သိရပါဗျ။တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ရဲ့ MA4 တပ်လက်နဲ့ခဲယံများကိုတင်းစီရရှိခဲ့ပြီးတော့စစ်ကောင်စီတပ်သား6ဦးသေဆုံးကြောင်းအတည်ပြုတယ်လို့ပြောဆိုခဲ့ပါဗျ။စစ်ကောင်စီရဲ့ခလာရ214အခြေစိုက်တောင်စုံစစ်ကောင်စီစခန်းကိုမေလ3ရက်နေ့မနက်ပိုင်းမှာတော်လိုင်းပူပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မှာရှိတဲ့ဂီဒွန်စစ်ကောင်စီစခန်းအပါအဝင်စစ်ကောင်စီတပ်စခန်းများကိုကချင်လွတ်လပ်ရေးတပ်မတော် KIA ဦးဆောင်တဲ့ပူးပေါင်းတပ်များကမေလ4ရက်နေ့ညနေပိုင်းမှာထိုးစစ်ဆင်တိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂီဒွန်၊စမား၊ကကန်၊အန်ခွန်စတဲ့စစ်ကောင်စီတပ်စခန်း၄ခုကို KIA ကထိုးစစ်ဆင်နေခြင်းဖြစ်တယ်လို့စစ်ရေးသတင်းအရေးမြစ်ကပြောပြထားပါဗျ။လိုင်စာနဲ့တော့ဝေးတယ်ဝိုင်းမော်မြို့နယ်ထဲပဲမေလ3ရက်နေ့ကတော့နည်းနည်းထိတွေ့မှုဖြစ်တယ်မေလ4ရက်နေ့မှာတော့ထိုးစစ်အနေနဲ့စနိုင်ပြီလို့စစ်ရေးသတင်းအရင်းမြစ်ကပြောကြားထားပါတယ်စစ်ကောင်စီဘက်ကလေကြောင်းပစ်ကူပေးပြီးတော့တိုက်ခိုက်မှုများရှိနေတယ်လို့၎င်းကဆက်ပြောပါတယ်တခြားကချင်စစ်ရေးသတင်းအရင်းမြစ်တူကလည်းကကံကျေးရွာအနီးမှာရှိတဲ့စစ်ကောင်စီစခန်းကိုမေလ3ရက်နေ့မနက်ကစပြီးတော့ KIA နဲ့ KPDF ကူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ပြောကြားထားပါတယ်မေလ4ရက်နေ့ညနေပိုင်းမှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပြီးတော့စခန်းမကျဆုံးရေးအတွက်ခုခံနေတယ်လို့၎င်းကဆက်ပြောပါတယ်ကကံကိုတိုက်နေပြီးဂီဒွန်ကိုလည်းပိတ်ထားတယ်သူတို့လက်နက်ချရင်ချမချလို့ရှိရင်ပြေးမယ်ဆိုရင်လည်းတရုတ်သေးပဲပြေးလို့ရမှာလို့အဲ့ဒီစစ်ရေးသတင်းအရင်းမြစ်ကပြောကြားထားပါတယ်ကကံနဲ့ဂီဒွန်ဟာတရုတ်နယ်စပ်အနီးမှာမလန်းမကန်းမှာတည်ရှိတယ်လို့သိရပါတယ် KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနကလည်းစမားကကံဂီဒွန်စစ်ကောင်စီတပ်စခန်းနေရာများမှာတိုက်ပွဲဖြစ်ပွားနေကြောင်းကိုမေလ4ရက်နေ့ညနေပိုင်းမှာကချင်ဘာသာနဲ့သတင်းပေါ်ပြထားတယ်လို့သိရပါတယ်ညနေ4နာရီလောက်မှာ KIA စုပေါင်းတပ်တွေထိုးစစ်ဆင်တဲ့အပေါ်ဗမာစစ်တပ်ကလည်းဂျက်လီယန်နှစ်စီးနဲ့ဘုံလာကျဲတာတွေရှိတယ်စမားကကံဂီဒွန်တောင်တွေမှာတပ်ဆွဲထားတဲ့ဗမာစစ်တပ်တွေနဲ့ KIA စုပေါင်းတပ်တွေနဲ့မေလ3ရက်နေ့ကနေတိုက်ပွဲဆက်ဖြစ်တာပါလို့ကချင်ဘာသာသတင်းဖော်ပြချက်ကိုဘာသာပြန်ပေးခဲ့တယ်လို့သိရပါတယ်အခုတိုက်ခိုက်နေတဲ့စခန်းတွေကဂီဒွန်တပ်စခန်းဟာ2016ခုနှစ်နှစ်ကုန်ပိုင်းက KIA ကလက်လွတ်ခဲ့ရတဲ့တပ်စခန်းဖြစ်တယ်လို့သိရပါတယ်2016ခုနှစ်မှာစစ်ကောင်စီကလေကြောင်းလက်နက်ကြီးအင်အားအလုံးအရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလေးလကျော်အကြာမှာစစ်ကောင်စီကသိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အဲ့ဒီအချိန်ကကချင်လွတ်လပ်ရေးအဖွဲ့ KIO ခေါင်းဆောင်တအုပ်ဖြစ်တဲ့ဗိုလ်ချုပ်ကွမ်မော်ကဂီဒွန်တပ်စခန်းနဲ့ပတ်သက်ပြီးတော့လူမှုကွန်ရက်မှာရေးသားဖော်ပြခဲ့ရာကချင်အမျိုးသားများရဲ့ယုံကြည်မှုနဲ့ဂီဒွန်စခန်းကိုလဲလှယ်လိုက်ရတဲ့အတွက်ဝမ်းမနေကြရန်ဖော်ပြကခုခံတိုက်ပွဲဝင်ခဲ့တဲ့အာဇာနည်များရဲဘော်ရဲဘက်များရဲ့ရဲစွမ်းတပ်တွေကိုလေးစားအတိအမှတ်ပြုကြောင်းရေးသားခဲ့တယ်လို့သိရပါတယ်ဂီဒွန်တပ်စခန်းကိုဆုံးရှုံးခဲ့ရပြီးတဲ့နောက်ခွန်နန်နှစ်ကျော်အကြာမှာ KIA ကပြန်လည်ထိုးစစ်ဆင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။နန်ဆန်ရန်နဲ့မြကြီးနာကြားကမလီရန်တို့ကန်တောင်ရန်တို့ရဲ့အရှိတ်တောင်ကျောမှာကကံဘွန်တို့စမားတို့ရှိတယ်။အဲ့ဒီတောင်ကျောမှာအဲ့ဒီနာမည်တွေထက်ဂီဒွန်ကိုလူသိများတယ်။ဂီဒွန်မှာက2016ခုနှစ်လောက်ကလနဲ့ချီပြီးတော့တိုက်ခဲ့ကြဘူးတယ်။ရှစ်နှစ်အကြာ2024ခုနှစ်အရောက်မှာကကံဘွန်စမားဂီဒွန်ဘက်ကိုတကြော့ပြန်အလှည့်ကျပြီလို့တိုင်းရင်းသားအရေးကိုလေးလာသူဦးမောင်မောင်စိုးကသူ့ရဲ့လူမှုကွန်ရက်မှာရေးသားဖော်ပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဘခကိုပို့မယ်ရိတ်ခါကုံကား28စီးဟာအရခတတ်တော် AA ရဲ့စစ်စေးရိတ်ဂိတ်ကိုဖျက်ကျော်လာပြီးတော့မေလ2ရက်နေ့နဲ့3ရက်နေ့ကအမ်းမြို့ကိုရောက်ရှိလာပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရိတ်ခါကုံကားများဟာမကွေးတိုင်းနဲ့ကထွက်လာပြီးတော့မကွေးနဲ့အမ်းဆက်သွယ်ထားတဲ့အမ်းပဒံလမ်းပေါ်က AA ရဲ့စစ်စေးရိတ်ဂိတ်တစ်ခုကပြီးခဲ့တဲ့9ရက်ခန့်ကတားဆီးထားခြင်းဖြစ်တယ်လို့သိရပါဗါးအဲ့ဒီကုံကားများဟာအမ်းမြုံမှာရှိတဲ့စစ်ကောင်စီရဲ့နဘခတရင်များကိုပို့မယ်ရိတ်ခါကားများဖြစ်ပြီးတော့ AA ဂိတ်ကလွတ်ပေးလိုက်ခြင်းမှာစိတ်ဝင်စားစရာကောင်းတယ်လို့သတင်းအရင်းမြစ်တူကပြောပြထားပါဗါးနဘခကိုပို့မယ်ရိတ်ခါကုံကား28စီးဟာမေလ2ရက်နေ့နဲ့3ရက်နေ့မှာအတုံးလိုက်ရောက်ရှိလာကြတယ်စစ်ကောင်စီဘက်ကလည်းကုံကားတွေကိုအတင်းအဓမ္မခေါ်ယူထားတဲ့ဒေသခံတွေကိုအိုးစီဘုံမောင်းတွေကိုတီးခိုင်းပြီးတော့ကြိုဆိုခဲ့ကြတယ် AA ကဘာကြောင့်လွတ်ပေးလိုက်လဲဆိုတာကတော့စိတ်ဝင်စားစရာကောင်းတယ်ဒေတာမှာပြောနေကြတာကတော့ပြည်သူတွေကိုစားနပ်ရိတ်ခါမပြတ်လက်စီဖို့လှုပ်ပေးလိုက်တာလို့ပြောဆိုခဲ့ပါတယ်။ကုံကားများထဲမှာစံစီပဲစတဲ့အခြေခံစားတော့ကုံ10မျိုးအထိပါဝင်ပြီးတော့စစ်ကောင်စီကလည်းတက်အတွက်ရိတ်ခါအပြင်ပြည်သူတွေအတွက်ပါရိတ်ခါပါဝင်ကြောင်းကိုအမ်းမြို့ထဲမှာပြောဆိုနေကြတာကိုစုံစမ်းသိရှိရပါတယ်။သို့တော်လည်းစစ်ကောင်စီကပြည်သူကိုပေးမပေးကိုတော့စောင့်ကြည့်ရမှာဖြစ်ပြီးတော့ယုံကြည်ရတဲ့အဖွဲ့အစည်းမဟုတ်ကြောင်းပြောဆိုနေကြပါတယ်။
အမ်ဘရန်လမ်းမှာစစ်ကောင်စီကိုရိတ်ခါဖြတ်တောက်တဲ့အနေနဲ့အေအေကပြီးခဲ့တဲ့လကစပြီးတော့စစ်စေးဂိတ်များချကပိတ်ပင်ထားပြီးမကွေးကအထွတ်ဗဒန်းလမ်းအဝင်အေအေရဲ့စစ်စေးဂိတ်တစ်ခုကအဲ့ဒီကုံကား28စီးအပြင်နောက်ထပ်ကုံကား10စီးကျော်ကိုလည်းဖမ်းဆီးထားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ပြည်သူကငဲညာပြီးတော့ကုံကား28စီးကိုလွှတ်ပေးလိုက်တော့လဲကျန်တဲ့ဖမ်းဆီးထားတဲ့ကားတွေဟာစစ်ကောင်စီကစားနဲ့ရိတ်ခါနဲ့ခိုးဝှက်ယူလာတဲ့လက်နက်ခဲယံပစ္စည်းများပါလာတဲ့အတွက်အေအေကဖန်စီတာချင်းဖြစ်တယ်လို့သတင်းရင်းမြစ်တစ်ခုကပြောပါတယ်။စားနဲ့ရိတ်ခါပဲအသီးသန့်ပါတဲ့ကုံကား28စီးကိုအေအေကလွှတ်ပေးလိုက်တာပါ။ပြည်သူတွေကငဲ့ညာလို့ပေါ့။ဒါပေမဲ့လက်နက်တွေပါလာတဲ့ကုံကား10စီးကျော်ကိုတော့ဖန်စီထိန်းသိမ်းထားပါတယ်။ဒီကုံကားတွေကိုအမ်းမျိုးကိုရောက်ဖို့စစ်ကောင်စီကလေရင်အပါဝင်မြေပြင်အင်အားအများပြားကိုတုံးပြီးတော့တက်လှန့်ခဲ့ပါတယ်လို့ပြောဆိုခဲ့ပါတယ်။စားနဲ့ရိတ်ခါကုံကားများနဲ့လက်နက်ခဲယံပါတဲ့ကုံကားများကိုအမ်းမျိုးကိုရောက်ရှိရတဲ့အတွက်စစ်ကောင်စီကအမ်ဘရန်လမ်းမပေါ်ကအေအေရဲ့စစ်စေးဂိတ်များကိုတိုက်လေရင်သုံးစီးထက်မနဲ့တက်လှန့်ခဲ့သလိုမြေပြင်မှာလည်းတန်ချက်ကကားတွေအပါအဝင်အင်အား900ခန်းနဲ့ထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့စုံစမ်းသိရှိရပါတယ်။အမ်းမျိုးနယ်မှာစစ်ကောင်စီတပ်နဲ့အေအေတို့ဟာတိုက်ပွဲများဆက်လက်ရှိနေဆဲဖြစ်ပြီးတော့အမ်းကစစ်ကောင်စီတပ်ရင်းတပ်ဖွဲ့များနဲ့ဌာနချုပ်များအားလုံးကိုဝန်းရံပိတ်ဆို့ထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းနာပါခါရဲ့အရေးပါတဲ့ဂဇူကန်းကျေးရွာအနီးကတော်ဟိန်တောင်ဗျူဟာကုန်းကိုအရခတ်တက်တော်အေအေကအပိသက်တိမ့်ပိုက်နိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုရပိုင်းအတွင်းမှာကျွန်တော်ရဲ့အတန်နေနာနေတဲ့အတွက်လူကြီးမင်းများအားလုံးကိုအနုအညွတ်တောင်းပန်ပါတယ်ဗျတီးခံပြီးတော့နားထောင်ပေးကြတဲ့လူကြီးမင်းများအားလုံးကို Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ